ဥပ္ပဝုဒ္ဓဝဆိုင်ကဘေးရွယ်လေးပေါ့ပြီးတော့နောက်ကတယောက်ပါရင်လည်းပါရင်မပါမှာပေါ့ကိုကတယောက်တည်းဆိုရှေ့ကြီးပဲလေအဲရှေ့ကြီးပဲသွားတယ်ပေါ့နောက်ကလည်းမေးပြီးလိုက်တယ်မသိလိုက်ဘူးမသိလိုက်ဘူးအဲဂုတ်ကတစ်ချက်ဖြတ်ရရတော့ဖတ်တော့အောက်ဆိုင်သွားတော့ပြန်လဲမော်လဲမော်အဖြတ်မြင်တယ်ဟာငါဆိုးရွားပါပြီကဲကြောက်ပါအောင်ကဲကြောက်ပါအောင်ဆိုလိုက်တဲ့အချိန်မှာသူကြောခုံးကြီးပဲမြင်နေရတယ်ဒါပဲလူတွေကတော့အများကြီးပဲရှုပ်ချက်ကကားရည်လည်းပိတ်နေတယ်ဒါပဲတလန်းလုံးမြင်ရပါလေသူတို့မြင်တယ်ပေါ့အဲလည်းအကူကြီးတောင်းပေါ့တောင်းလည်းမရပါဘူးအဲ့ဒီနောက်ဆုံးပြောချင်တာကတော့ဥရောဥပ္ပဝုရောအနုပြန်သမားဆင်းရဲပါတယ်။ဘာသွားပြီဘာပြောရမလဲဆိုအရင်ဆုံးတနာလိုက်တာသားသမီးတွေနဲ့ဇနီးမယားကိုမန်တန်ကြီးကိုကိုအိမ်တော်ဦးစီးပေါ့။အဲပြန်လာလို့သူပစ္စည်းတွားရောက်တာပစံလေးတွေပါလာမယ်။သူတို့ကရည်စုထားမှာပေါ့။နေရာမောင်ကွန်းကြီးကတော့အဲတရောင်စစ်တွေရားတယ်လက်သီးတွေရားတယ်လူတန်းကစားခြင်းနဲ့ဥပ္ပဝုကြီးတော့အဲသူအရင်စာချုပ်မဲ့ပစံလေးဆွဲကြိုးလေးပါသွားပြီပေါ့။ဟာလားမသိဘူးလား။ဟောဒီပါ။ဟာလားဘယ်လိုချိုးရမယ်မင်းမသိဘူးလား။လူတတကစားပလိုက်မယ်အဲ့ခေါ်တာရှင်းလို့ရအောင်ဟုတ်ကွန်ပေပွားတယ်ဘယ်လိုရောက်မလို့ဟုတ်ကဲ့အဲ့တန်ရှင်းရလို့လေကွာမခုံလေးကအထဲဝင်နေတော့အဲ့ဘယ်လိုထိုင်မလဲအိမ်မကြီးတခုလိုပဲဟောပါဒါလေးကဒီဟိုလိုင်းပေါ်မှာလဲတွေ့ဘူးတယ်ပေါ့အဲ့လိုလူတာလိုဖြတ်တာလိုပေါ့နော်ကိုအသက်50ကျော်သွားတယ်ဒါပထမအဦးဆုံးပေါ့အိမ်မက်မတယ်လို့ပဲအခုချိန်ဒီမယုံနိုင်ဘူးဒီလောက်ကြီးအတင်ရဲလာကြတာလားဒီလောက်ကြီးကိုမင်းမဲ့စရိုက်ဖြစ်သွားပြီလားပေါ့ချမ်းသာတဲ့ထဲမှာမပါဘူးလေအနုပညာပဲတတ်တာ ਉਹ ဒီကိုဖေးကြီးစဖြစ်တဲ့ကမကရတာကြာပြီလေမကရတာကြာတော့အဲ့လိုပထမရဲ့ရှက်စရာမလိုပါဘူးအိမ်လားကတော့အရင်အိမ်နေပေးစရာမရှိဘူးထမင်းနဲ့ကြော်တယ်ဥပမာလိုဟိုလိုအခြေအနေကောင်းတယ်ကိုပိုင်ကားနဲ့ရှင်နေတယ်ဒီကိုပဲ၃နှစ်လောက်ပါအဲ့လိုပေါ့အပေါင်းအသင်းနေလေအိမ်မခေါ်ကျွေးဘူးပါလေအဲ့လိုပေါ့လေတရားဒုက္ခရောက်တရားကူညီရတာပေါ့အဖြစ်လို့ပြောဒီတိုင်းကြီးထိုင်နေတော့ဖြစ်တော့ဘာမှလုံမစားတတ်ဘူးဆိုင်ကယ်လည်းတက်စီမစွမ်းနိုင်ဈေးလည်းမရောက်ဘူးအမှုပညာတစ်ခုလည်းနဲ့အသက်ရှင်နေတာအမှုပညာတက်တန်းလည်း46နှစ်လောက်ရှိပြီကာဒီတစ်ခုကတက်တယ်အတက်တာပေါ့ဒီကိုဒီကိုဗစ်ပေါ့ကပတ်ကယောဂါကြီးပေါ့ဒီထက်မှာပဲအကုန်လုံးသဘင်တွေအနုပညာလိုရှင်နေဒုက္ခရောက်ကြတယ်ပေါ့အဲ့တော့နေနဲ့ပထမ client နည်းနည်းခံနိုင်တယ်ဒုတိယ client နည်းနည်းအသက်ရှင်မောလာတယ်တတိယ client သေးပြီခြေလွတ်လက်လွတ်ဖြစ်ပြီရောင်းစားစရာလည်းမရှိဘူးပေါင်စရာလည်းမရှိတော့ဘူးအဲ့တော့အိမ်လာကမပေးနိုင်တော့ပထမအနုပညာလောကမှာလူရှင်တော်ဆိုတာသူများကိုရည်အောင်လုပ်ရတာလीငိုရတယ်မြေကြီးအင်းရှင်မထားတော့အဲ့ဒါဒုက္ခရောက်တော့အကုန်ကြီးတောင်းပေါ့အော်တားတပြည့်လူရှင်တော်ရွှေစတားဥပ္ပံနဲ့ပြိုင်တာလေပထမ5ဆုရဦးရချန်ပီယံအောင်ချစ်တားအောင်ချစ်လို့ခေါ်တားရေတို့ဖေတော့နေစရာလည်းမရှိတော့ဘူးသူကျန်တော့မောင်ဒိန်းတော်ကိုတွားပြောအဖေဒုက္ခရောက်နေတော့မယုံဘူးလေအာဟုတ်လို့လားအတိပဲမရှိတာပေါ့ဘယ်လောက်ကြီးဆင်းရဲတော့မှမထင်တော့အဲ့မှာဘွားပေါ့ပြန်ပြေလေခြင်းလာတယ်ပေါ့ပွဲလေးတွေကားတယ်ပျော်လို့ကားလာမဟုတ်ပါဘူးပွဲကားမှထမဲစားမှာလေနိုင်ငံရေးလည်းဘာမှနားမလဲဘူးမသိဘူးတကယ်မသိကြတာအဲတိုင်းပြည်သားရောလို့ပေါ်လာသမလေးတွေရှင်ပွဲကရင်ထမင်းစားရမယ်အမှုပညာသမားလည်းမပါလဲဒါဘယ်သူမှမပုတ်ခတ်ဘူးမသိဘူးနိုင်ငံရေးကိုအဲ့လည်းမြဝတီပဲသွားကားတယ်ဟာဟိုမှာဒီကြောင်မဲ့တိုက်ပွဲတွေဖြစ်လို့စစ်တွေဖြစ်လို့သွားရတာပဲဒါမှမဟုတ်ဆင်းပြေတယ်မိသားစုစားဝတ်နေပတ်စံလေးရအမှုပညာကြီးတော့အပြည့်ဝမရအောင်ဟိုတို့က5သိန်းဆိုရင်3သိန်းဖြစ်ရင်ဖြစ်မယ်ဟိုတို့က2သိန်းဆို5000ဖြစ်ရင်ဖြစ်မယ်အမှုပညာဈေးပေါင်ချူအဲ့ဒါကျဈေးတယ်တဲ့ဗဈေးပေါင်ကျိုးလေးဆိုဈေးပေါ်ပေါ်လောလောရရလေအဲလူရှင်တော်လေးအမှုပညာဈေးပေါင်ကျိုးလေးနဲ့တွက်ကားကတော့ပြေးလေတယ်ပြန်လာဒီရောက်လေရိုက်ကူးလေးရိုက်ပါဆိုအဆင်ပြေပြန်ဖတ်ဆိုဟုံးမလင်းဘက်ကပွဲလန့်ကတော့ဝမ်းသာသွားပြန်အောင်တော့တွားဖို့ချိန်လိုက်တယ်အဲ့ဘက်ကတော်တော်ခကြီးကြမ်းတယ်တွားရမှာတညရည်တုံညရည်နောက်ပြီးတော့လမ်းမဆက်သွေးရည်မကောင်းဘူးလေအဲ့ဖြစ်ချင်ရဖြစ်ကားမှာထမင်းစားမှာတေလဲတေဆိုမိသားစုလေးလေးယောက်တွားကြတာပေါ့ဟုံးမလင်းဘက်ရှမ်းပြည်တော့ကအဲ့လိုပဲအသင်တင်လေးရတယ်ပေါ့ပျော်တာပေါ့နော်အဲငါမိုးလို့တော့မငတ်တော့ဘူးတို့မိသားစုလေးမငတ်တော့ဘူးဆိုအပြန်လာလက်ထဲလက်ထဲကြတော့ဒီရောက်တော့အဲအေးရလဲသားမောင်ဒိန်းတော်ကသူသားလေးမင်္ဂလာဆောင်တော့လက်ဖွဲ့လိုက်တော့လေလေလို့ကဟိုကအိမ်ငါရတာပေါ့အိမ်ငါတော့တငရင်းတရားအကူကြီးပါလို့ဒီအိမ်လေးရတာပေါ့ဒီလေးရတယ်ဒီလေးရတယ်နှစ်လပဲပေးထားတော့တမျိုးပေါ့နော်ဒီတော့နှစ်လပဲရဟိုစာချုပ်ထားလဲဆိုတော့နောက်လောက်ပူတာဒီလေလက်ထက်လည်းပတ်စံမထားခြင်းဘူးဆိုလက်ထက်လည်း30လက်ကျော်လောက်လေးရှိတယ်လေအဲ့ဒီဆွဲကျိုးလေးလုပ်လိုက်တယ်အဲဒါလေးကျတော့ဖွက်လို့လည်းရတယ်လေအဲ့ဒါလေးလုပ်ထားတာပေါ့တော့စဉ်းစားလိုက်တော့
ခေါင်းကိုက်တယ်သူသူများအကျွေးရှိအိလာကပေးခြင်းပြီဆိုပြီးတော့ကြောင်းမယ်အမျိုးသမီးကိုတိုင်မယ်လို့ရောင်းလိုက်တော့လေရောင်းမယ်ဆိုပြီးတော့ထွက်တာပေါ့ရောင်းလိုက်ရင်အိလေးလဲ၄လလောက်၅လလောက်စာချုပ်မယ်ကိုလဲဆန်လေးဝယ်ဆေးလေးဝယ်စားမယ်ပေါ့ဆွဲချိုလေးဆွဲလိုက်သူနှုတ်ဆက်တာပေါ့အမားတော့ကြွကြွားတာမဟုတ်ဘူးကဲမင်းသွားတော့ဆိုပြီးတော့ဝှက်လိုက်တာခစ်ပြက်နေတာကိုမေ့သွားတာပထမတော့ကော်လာကရုံးလေးပေါ့လူကသတိလက်လွတ်ငတ်တောင်ကျော်တဲ့သတိတစ်ချက်ပေါ့သတိမူရင်မြူတော်မြင်တယ်သတိမမူကိုမမြင်ပေါ့ဒီသတိမမူလိုက်တာဒါလည်းဒါဆွဲထားတယ်မျိုးအမားမပါခြင်းကော်လာကရုံးလေးဝှက်လိုက်မပါဘူးလေမပါဥပ္ပါကခုလိုဒုက္ခမရောက်ဘူးပေါ့အခုတော့ပြာများတာပေါ့အဲ့လေမိုးလေးကြတော့အဲ့အင်းလေးဖောက်ထုတ်တယ်ဥပ္ပါကစိတ်ကန့်ရှိတယ်အဲ့အင်းလေးချုပ်ပြီးနှမျောလို့ထားပါခဲ့ဒီဆွက်ချက်လေးနဲ့သွားတော့ရန်သူကိုဖိတ်ခေါ်လိုက်တာပေါ့ဘေးတွဲလေးနဲ့သွားလာသွားဒီကနေပြီးတော့သွားလဲသွားရောကျွန်တော်တို့မြန်မာနိုင်ငံဟာသပညာအစည်းအရုံးတော့ရှိတယ်လေအဲ့မှာဒီနေ့အစည်းအဝေးပွဲလေးရှိတယ်ဆိုတော့သွားလိုက်တာသွားလဲသွားလိုက်ကောအဲ့ဒီဟိုရောက်တော့အဲ့ဒီမရောက်ပါဘူးကျွန်တော်တို့48ရက်ကွက်ကိုသွားမှာအဲ့49ဈေးနာမရောက်ခင်ဝါးဆိုင်လေးရှိတယ်ကြာကြာမတည်ဘူးကိုဆရာတပည့်နဲ့ရောက်ပါစကားပြောလာနှောက်ကောင်လေးဖြတ်ရရတာဒီကိုအော်ဒါလူရှင်တော်ကိုနဲ့ level site ထဲကစတာပေါ့ကိုတော့အငယ်တန်းနေမလို့ရဲဘူးလေဟဲ့ရောဘာလို့တော်လို့ကြည်လဲကြည်ရောအကြည့်အဖြတ်အရန်ကြောက်စရာကောင်းတယ်အရန်ကြောက်ပြီးထိတ်လန့်သွားတယ်ဘလို့ကောင်းမဲရိုက်တယ်ဖြတ်တယ်ပြေးတယ်တခိုးကဥပ္ပဝူတဲ့ချမ်းသာတယ်ကလစ်ဘိန်းနဲ့ဆိုင်ကယ်ဟိုဥပ္ပဝူတဲ့ဆိုင်ကယ်စီးနေတယ်ဘလို့ဆိုင်ကယ်နဲ့ပဲဆိုင်ကယ်နဲ့ပဲဥပ္ပဝူကဆိုင်ကယ်ဘေးတွဲလေးပေါ့ပြီးတော့နောက်ကတယောက်ပါရင်လည်းပါရင်မပါမှာပေါ့ကိုကတယောက်သေးဆိုရှေ့ကြီးပဲလေအဲရှေ့ကြီးပဲသွားတယ်ပေါ့နောက်ကလည်းမှေးပြီးလိုက်တယ်တော့မသိလိုက်ဘူးမတိလေးအခုကတစ်ချက်ဖြတ်ရရတော့ဖတ်တော့အောက်ဆိုင်သွားတော့ပြန်လဲမော်လဲမော်အဖြတ်မြင်တယ်ဟာငါဆိုးရွားပါသွားပြီကဲကြောက်ပါအောင်ကဲကြောက်ပါအောင်ဆိုလိုက်တဲ့အချိန်မှာသူ့ကြောခုံးကြီးပဲမြင်နေရတယ်ဒါပဲလူတွေကတော့အများကြီးပဲရှုပ်ချက်ကကားရည်လည်းပိတ်နေတယ်ဒါပဲတလန်းလုံးမြင်ရပါလေသူတို့မြင်တယ်ပေါ့အဲ့ဒါအကူကြီးတောင်းပေါ့တောင်းလည်းမရပါဘူးအဲ့ဒီနောက်ဆုံးပြောချင်တာကတော့ဥရောဥပ္ပဝူတို့အနုပြန်တယ်မှာဆင်းရပါတယ်ကိုအထုတ်ကိုဖြူလာမို့ဘာမှလုံမစားတတ်တဲ့တွေ့ဒါလေးကဘဝတစ်ခုဒီဆွေကြိုးလေးတကောမှာမိသားစု14 5သိန်းပဲတာမှာလေအဲ့ဒါလေးကကျွန်တော်တို့အတွက်အိမ်လာကလေးငားမယ်ငားလိုက်ရင်ကို7လပိုင်း9လပိုင်း10လပိုင်းဆိုရင်တော်တဲ့လင်းတဲ့လင်းချစ်ဆိုပွဲလေးပြန်ကားရမယ်မိသားစုအငတ်ဘေးနဲ့လွတ်မယ်ပေါ့ဆိုကိုဖလန်နဲ့ကိုပေါ့ဖလန်လေးခြားလာအဲ့ဒါအိမ်လေးငားမယ်လေးလစာလောက်ပေးထားမယ်ခြံသာလေးကိုစားမယ်ပေါ့အဲ့လိုရည်စူးထားလာပါအဲ့လိုပေါ့အရန်ကြောက်စရာကောင်းလေကိုကလည်းဆိုင်ကနဲ့တော့လေသူကလည်းနောက်ကဆိုင်ကနဲ့လူတယ်ထွက်ပြေးတယ်နောက်ကလိုက်တယ်အကူကြီးလည်းမရပါဘူးဆုံးသွားပြီတော့မြေအဲ့တော့မျောလင်းချက်လေးမဲ့သွားတာပေါ့ညတော့အိမ်မပြောဘူးဆိုတာလေဒီလာကအူပန်မျောချင်တယ်ဟုတ်ပါတယ်တမီးဘာလို့ဆိုတော့ကိုကကိစ္စမရှိဘူးသားလေးရလူပြိုပေါက်ရှက်တတ်တယ်လေနောက်တမီးလေးကလည်း9နှစ်တမီးပေါ့ဆိုတော့အဲ့ဒါလေးကဝမ်းနေစရာပေါ့ဟိုခဏခဏဟိုပြောင်းတီပြောင်းဆိုသားသမီးကြီးရှက်တယ်လေရတော့ဟိုဘယ်လိုခေါ်မလဲဘာပြောမှလည်းမသိတော့ဘူးအဲ့ဒါပေါ့ညာအိမ်မပြောဘူးသူတို့တော့အိမ်နေရပေါ့ကလူကြီးမအိမ်နိုင်ဘူးလေထားပြီးငါဘယ်လိုလုပ်ရမလဲနှမျောလိုက်တာပတ်စံဒီခက်ဒီခါ14 56တန်းဆိုတော့ဘယ်လိုရှာမလဲပေါ့ဘိုးတဲ့ဘွားကမှ9000 6000ရတာလေအဲ့လောက်ရဖို့ဆိုအချာကြီးလှနဲ့ချေပြီးရင်းခဲ့ရတာရှမ်းပြည်မှာ3ညအိမ်ရတယ်မန္တလေးတညဟိုဘက်ရွှေဘူခင်ဦးကတော့ပေါ့ဗမောက်အင်းတော်ကလည်းနည်းနည်းဖြစ်နေရလေအဲ့ဘက်မှာအဲ့ရကြော်သွားတာအဲ့ကြော်ပြီးဟိုဘက်က14တခါစီတောင်ပေါ်တက်ရတာတောင်ပေါ်မှာတခါလေးမိုးရရင်9ရက်8ရက်ပိတ်မိတာအဲ့လိုခရီးတွားရှာတာချွေးနေတာလေသူတို့စားရကြတယ်မြစ်တပူလိုက်ပါလေဥပိုလ်ကနေရာမောင်ကွန်းကြီးကတော့အဲတရောင်စစ်တွေရားတယ်လက်သီးတွေရားတယ်လူတန်းကစားခြင်းနဲ့ဥပိုလ်ဦးကြီးတော့အဲသူအရင်စာချုပ်မဲ့ပတ်စံလေးဆွေးကြိုးလေးပါသွားပြီပေါ့သူတို့ကလည်းအဲ့လိုလေးတင်ပေးထားတယ်အဲဥပိုလ်ကလည်းအဲ့လိုပါဇက်ခုံကလည်းဇက်ခုံလေးအရင်ပြန်မလဲသမီးရဲ့တဲတောင်မြင်းကြီးပေါ်မှာကားတာလေတွေတိုက်မိုးတွေရွာဥပိုလ်တို့ပထမညဆိုမိုးတွေကြမှာကားထီလေးဆောင်းပြီကားထီးပိတ်လိုက်လို့မိုးရွာလို့ဆင်းသွားရင်မဆက်မရဘူးလေအဲ့တော့တေးရင်တေးဖြားရင်ဖြားလို့ထီးလေးနဲ့ကားအနည်းပြန်သမားလေးပေါ့အဲ့ဆင်းမရောက်တော့လားတချို့ကလည်းပြောတာပေါ့အာမင်းပါဘူးလို့အဲ့လိုခကြီးအသက်ဆုံးပြီးသွားရတာတော့ဒီမှာငှားမယ်ဒီမှာမရှိအလှူတန်းဆိုလည်းမလွယ်ဘူးလေစားဖို့တော့ဝမ်းတထွာအတွက်တော့မင်းလည်းလှုပ်ရှားနေရတာအလှူတန်းဆိုလည်းမလွယ်တော့အဲ့တော့ပါသွားပြီဆိုတော့လက်အကူကြီးတောင်းကြည့်တာမလို့ဟိုတောင်းတီတောင်းပေါ့လာတော့လာကြပါလေအားပေးစကားတွေပြောကြတယ်ပေါ့ဒါပေမဲ့မရနိုင်ဘူးလေဘလို့ကမရနိုင်ဘူးသိတာပေါ့ပါသွားပြီဘာပြောရမလဲဆိုအရင်ဆုံးတနာလိုက်တာသားသမီးတွေနဲ့ဇနီးမယားကိုမန္တန်ကြီးကို
ว่าไอ้หนองอูซีบ่เออเปลี่ยนละไอ้หนองตุ๊ปิสิดวายองน่ะปะสันเล่ปาละแม้ตรุก็ยีซุถามาบ่ดินละก็เลยบลูสาจาซันเล่วะซีเล่วะมาบ่มูลวินสาเล่บ่ปะสันเล่ตึงดาอะตาเล่ก็หลูเปียวบ่ก็ซอเล่ตุหลูจินาเล่ดิวะเบ้แม้บ่เนาะนะอังเหมาเล่ก็ปูซาดัดเดะงาเนตะมีเล่บ่อกุตุตะชินเล่บ่ายซูเล่อนุปัญญาမျိုးย่อบ่เออ2မျိုးล่ะบ่ญาไอ้เปียวไอ้ไอ้แม้บ่ตรุก็တော့ไอ้บ่เบ้ไอ้နိုင်บ่ก็ลั่นๆโลဖះဖះ2မျိုးล่ะအော်လုံငါပတ်စံလေး5000 6000ရဖို့တညာလုံးလောက်လာဟိုတော့ကသူဥပုပ်လို့မိုက်ကင်လိုက်3သိန်း4သိန်းရတယ်မိုက်ကင်စင်ပေါ်တက်သွားတယ်ပြိုင်ပွဲတွေမှာဆိုလဲပထမတွေပဲရတယ်သိန်းတွေဆဲချပြရတယ်ခုခက်မှာပွဲတစ်ပွဲကားဖို့တလောက်မျောနေရတယ်ဘယ်လိုစားမလို့တခေအိမ်လာကလည်းတသိန်းကျော်လောက်ရှိတယ်အိမ်တိုင်းနေဖို့ပွဲစားကားဆိုရှိသေးတယ်ပွဲစားကားပေးရတယ်ရွှေပြောင်းကားပေးရတယ်အိမ်တိုင်းပြောင်းမလို့ပဲအဲ့တော့ဒီမိုးတွင်းလေးတော့ဒုံမိသားစုတွေဒီ20လောက်ဆိုရင်တော့ဆယ်လာပိုင်းထိရောက်တယ်ကိုခိုင်ရှင်ကကိုပလန်နဲ့ပေါ့အလွေဆိုမြောက်ပြောနေတာပေါ့အဲ့ပြန်လာသူဖုံးဆက်တော့မဟုတ်ဘူးလေစီးပွားမပြေးသေးလို့ဆိုလိန်လိုက်တယ်သူကတိတယ်အမျိုးသမီးကဥပေါ်ဦးဘာလို့လို့အပန်းနားထောင်းတူတည်အဲ့ပြန်လာတော့သူကလေဘင်းကိုမကြည့်မိဘူးယောက်ျားလည်းမျက်နှာမကောင်းပါလားငါအလူခံလိုက်ရတယ်အဲ့ရှေ့ရှောက်ဘလို့တော့မလဲပွဲလည်းမြောက်ဆော့တငယ်ချင်းတွေဆက်တယ်အကိုအဲ့ဟိုတော့သိန်း1000လောက် 2000 လောက်ဖြိုးလာရင်းတော့မခွန်ခဲ့ဘူးဒီပတ်စာ15သိန်း16သိန်းကအခုကအဝါကြီးတစ်ခုမိသားစုနေဖို့စားဖို့ရက်တည်မှုဒီခက်ကဘယ်သူမှအခုကြီးမပေးနိုင်သူ့ကိုကဲပါကိုသူ့ကဲပါလေအဲ့လိုခေချီလေနောက်ဆုံးအဓိကပြောချင်တဲ့တိုင်တည်းကတော့အရန်ကြောက်စရာကောင်းတဲ့ခက်ဖြစ်တဲ့55နှစ်မကြုံဘူးခဲ့ဘူးဒါဟာဒီ Facebook ကြည့်လိုက်အဲ့လိုလုသွားရပါရဲ့ဒါကြောင့်သူများနိုင်ငံမှာပါကွာအဲကိုကကိုကတို့နိုင်ငံဒီလောက်တော့မဆိုးပါဘူးဗုဒ္ဓဘာသာနိုင်ငံလေးဒီလောက်မရိုင်းပါဘူးပေါ့ကိုကိုတိုင်းကိုတွေးတွေ့လိုက်တော့မှယွံသွားတယ်လူတွေရဲ့တစ္ဆာစောင့်စည်းမှုမရှိတာလေဒီမစလန်းကြီးရေးပြီးတင်ပြခြင်းလဲတင်ပြခြင်းသူတို့ပြောနေတယ်ဖြတ်တော့သူတို့ပြန်ရောက်ရတခိုးစိတ်တွေရောက်တော့14 15သိန်းတော့ရမှာပဲ10သိန်းကျော်တော့ရမှာပဲသူတို့ဖီယာတောက်နေမှာမိသားစုတွေခောက်ဆွဲကြစားတဲ့အချိန်မှာဥပ္ပဝုတို့မိသားစုမျက်ရည်ကျတယ်ဒီအချိန်ကြီးကမိုးတွင်းလေဘယ်မှလဲရှာလို့ရမှာဒီလိုအေလကတောက်တောက်2000လည်းမဟုတ်ဘူးလေသိန်းချီပြီးပေးရမှာဆိုတော့ဘလူတော့တောင်းလို့ဥပ္ပဝုကအပေါင်းတယ်လည်းနဲတာလေအဲနောက်ဆုံးပြောရတော့ဘောနောက်ဆုံးလူတီလည်းနဲတယ်ပေါ့ကိုပေါ်ဦးတော့အားကြမှုတယ်ဒီလောက်ပဲလေနာမည်ကျော်တယ်မှမပါဘူးအဲ့တော့တော်ခက်ခဲတော့မှန်ပြအခက်ခဲကြုံရတယ်ပေါ့။အခုတဆီဖြစ်လာလဲအခုလိုမီလီယာလေးနဲ့အင်တာဗျူးတယ်လိုင်းပေါ်မှာအသနာခံတယ်ဆိုတော့ဟာမျိုးလည်းအဖြစ်မခံကြဘူးနိ။ဒါတွေကလူရှင်တော်ဒီမြေကြီးကန်ထိုးတယ်ပါကြောင့်အဲ့လိုလည်းပြောမခံကြတော့ဘူး။ဘာလို့လဲဆိုတော့ကိုတတ်ထားတဲ့ပညာနဲ့ပဲကပ်ပြီးတော့ဘဝတစ်ခုကိုဖြည့်ရှင်းခြင်းလဲ။ဒါပေမဲ့ခါချင်းကောင်မှန်ကြီးလို့တောင်ဖြူမဲ့ချန်ခါမတန်။အားရခွန်နေဘလောက်စိတ်တွေပဲရှိရှိလုံးမမရတဲ့ခက်ဒုက္ခရောက်ပါလေတော်တော်ဟိုဘာလို့မလဲအကူကြီးမတောင်းရဘူးပါဇက်ကလည်းမထွက်ဘူးလေအဲအင်ရှင်နဲ့ဘယ်လိုစကားပြောရမလဲဒီမိသားစုဘယ်လိုကိုဥပ္ပဝူဟိုဘာဘာညာကြီးဖြစ်နေတယ်ပေါ့အတိုင်းပြည်ကမောက်ကမောက်ပေါ့တွားမှာပဲတေလဲတေလေဥပ္ပဝူအဲ့ခကြီးထွက်ပြီးတွားမှာမိသားစုနောက်ကရက်တည်လို့ရမှာလေလူတွေကအလုံးဝိုက်တာလည်းမတွားဘူးတရားမှာ90လောက်ကမသေးရဘူးဒါတော့ရှင်းရမှာသာသမီတွေအတွက်တော့ဒုက္ခရောက်တယ်